အားလုံးပဲမင်္ဂလာပါ Facebook မြန်မြန်နဲ့အားလုံးကိုပြန်လည်ကြိုလိုက်ပါတယ်ဒီနေ့ကကျွန်တော် page မှာအရန်မေးပြတဲ့မေးခွန်းတွေရဲ့တစ်ခုကိုကျွန်တော်ပြောသွားမှာဖြစ်ပါတယ်အဲ့ဒီမေးခွန်းလေးကတော့ masturbation လုပ်ခြင်းကကိုယ့်ရဲ့အားကစားရဲ့စွမ်းဆောင်ရည်ကိုကြာစင်းစေလားဆိုဖြစ်ပါတယ်ဟုတ်ကဲ့ဗျကဘာပေါ်မှာအားကစားပြန်ပွဲတွေအများကြီးရှိပါတယ်အဲ့ထဲမှာဘောလုံးပြန်ပွဲလိုမျိုးပြီးလက်ဝဲပြန်ပွဲလိုမျိုးတွေမှာတကယ်ကစားသမားတွေကကိုယ့်ရဲ့ပြန်ပွဲနီးကာလမှာဆိုရင် masturbation ကိုမလုပ်ဖို့တဲ့ပြင်းပြင်းထန်ထန်ကိုတားမြစ်ခံထားရတဲ့တွေ့ပါတယ်ဘာကြောင့်လဲဆိုတော့ masturbation လုပ်လိုက်ပြီဆိုတာနဲ့ဒူကောင်းဘွားကြွက်သားတွေအားနေသွားတယ် testosterone level ကျသွားတယ်လို့သတ်မှတ်ထားလို့ဖြစ်ပါတယ်ဆိုတော့အားကစားလုပ်တဲ့အချိန်မှာကျွန်တော်တို့အရေးပါတဲ့ hormone တစ်ခုဖြစ်တဲ့ testosterone ကိုကျွန်တော်ရှင်းပြပေးပါမယ် testosterone ဆိုတာကျွန်တော်တို့ကကိုယ့်ကိုယ်ကိုခွန်အားရှိတယ်အားရှိစေတယ်ပြီးတော့လို့ရှိရင်အားကစားလုပ်တဲ့အချိန်မှာတကယ်ကိုပြိုင်ဆိုင်လို့စိတ်ပြင်းထန်တယ်competitive တအားဖြစ်တယ် challenging တကားဖြစ်တယ်ပြီးရင်ကိုကဘယ်အရာဆိုတိတ်မကြောက်ဘယ်နဲ့လှုပ်ချင်ကာညီစိတ်ကြီးဖြစ်တယ်ပြီးကိုရဲ့ drive တွေဘလောက်ခက်လဲမင်းလက်ခတ်နိုင်သလားငါပို့ပြီးတော့ဒါအောင်လုပ်နိုင်လားဆိုရင်စိတ်တွေပို့ပြီးတော့ဖြစ်ပေါ်စေကိုကိုကိုယုံကြည်မှုရဲ့ပို့ပြီးတော့တိုးပွားစေဒါကြောင့်မလို့ testosterone ကိုထိန်းထားဖို့အတွက်အားကစားတကယ်ကစားသမားတွေကိုပြန်ပွဲနီးပြီဆိုတော့လည်းမလှုပ်ခိုင်းမဲထားတာဖြစ်ပါတယ်testosterone ဆိုတာကြားဟော်မုန်းဖြစ်ပါတယ် testosterone ရဲ့ကြားဟော်မုန်းကအမျိုးသမီးရောအမျိုးသားရောနှစ်ဦးလုံးမှာရှိပါတယ် testosterone ဟာရှိခြင်းကကိုယ့်ရဲ့ခန္ဓာကိုယ်မှာအများနေခြင်းဒီကိုယ့်ရဲ့အားကစားလုပ်ခြင်းစိတ် competitive ဖြစ်တယ်ပြီးတော့ပို့ပြီးတော့ challenge ခြင်းတွေဖြစ်တယ် competitive လည်းဖြစ်တယ် challenge ခြင်းလည်းဖြစ်တယ်နောက်တစ်ခုကကိုယ့်ကိုယ်ယုံကြည်မှုရှိငါလုံနိုင်တယ်ဆိုတဲ့စိတ်ကိုလည်းဖြစ်တယ်ကိုယ့်ရဲ့ challenge ကိုတစ်ခုပြီးတစ်ခုလုပ်ခြင်းစိတ် drive ဖြစ်တဲ့စိတ်ကိုလည်းပို့ပြီးတော့protest နေပါတယ်ဒါကြောင့်မလို့ testosterone optimal level ရဖို့အတွက်ကိုအားကစားသမားတွေကနီးလန်းပေါင်းစုံနဲ့ထိန်းထားခြင်းဖြစ်ပါတယ်အခုကမ္ဘာပေါ်မှာလည်းပဲဥရောပနိုင်ငံတွေမှာဆိုရင် 7 days no fap challenge တွေကိုလည်းလုပ်နေတာတွေ့ရပါတယ်အဲ့ဒါကကြတော့တို့ကဒီ9ရက်တိတိ no sex no masturbation မလုပ်ဘူးဆိုရင်ကိုယ့်ရဲ့ optimal testosterone level မှာရရှိရဲကိုလုပ်ချင်တဲ့ exercise performance တွေ sport performance တွေပို့ပြီးအကောင်းဆုံးလုပ်နိုင်လဲဆိုလဲယုံကြည်မှုတွေလေးလာတွေ့ရှိတယ်တွေ့ရပါတယ်နောက်ထပ်တွေ့ရှိရတဲ့ကတော့ကိုကပုံမှန်ဖြင့်ရှောင်းနေဆိုရင်9ရက်မြောက်နေ10ရက်မြောက်နေမှာကိုရဲ့ testosterone level ကအကောင်းဆုံးနေတာအမြင့်ဆုံးနေတာကိုရောက်ရှိရဲဆိုရင်သူ့တည်တနာတွေကိုလည်းတွေ့ရပါတယ်ဆိုတော့ကိုအားကစားသမားတွေတကယ်ကိုပြိုင်ပွဲဝင်ချင်တယ်တကယ်ကိုအကောင်းဆုံးလုပ်ချင်တဲ့ကိုရဲ့ performance ကိုအကောင်းဆုံးပြချင်တဲ့ပွဲတွေမှာဆိုရင်ကိုရဲ့ schedule နဲ့ချိန်ပြီးတော့ခဏရဲသုံးဖို့ရှေ့ရမြလောက်ဒီရှောင်ရှားပြီးတော့မလုပ်ဘဲနေပြီးတော့ကိုယ့်ရဲ့ exercise performance sport performance testosterone performance optimal level ကိုအကောင်းဆုံးထိန်းထားနိုင်ငယ်ဆိုတဲ့အကြောင်းလဲကျွန်တော်တို့တွေ့ရပါတယ်ခင်ဗျဆိုတော့ကိုယ့်အနေနဲ့ကဘာပဲလုပ်ရှင်လုပ်ရှင်ဒီဟာလေးတွေကိုချင်းချိန်ပြီးတော့ကိုယ့်ရဲ့ရက်တွက်ပြီးတော့ကိုယ့်အားကစားရဲ့ performance ဆောင်ရည်ကိုကြည့်လို့ရပါတယ်လို့ကြံပေးခြင်းပါတယ်ခင်ဗျ